တယ်ရအောင်အခုကဘလို့ဒီနေသားသွားတယ်ဟိုကိုရမှာဆိုတော့ Back Sound ဝါဆိုတော့ဒီတော့ပုံရင်းချာဒါတက်တာမှာပါ Nomination ဝင်နေပြီဆိုတော့ပြောရပေါ့နော်ဒါကတော့ Shout တာပွဲဝင်တယ်လို့ပြောဒီ Charity Social Distance နဲ့လုပ်ကြပါတယ်အဲ့တော့ကိုကိုကျွန်တော်ကဲမျိုးဘလို့နေသားရှိတယ်ဘာလဲဆက်လုပ်ဖို့တိုင်းတာတကယ်လို့မဖြစ်မနေပေးရမယ်ဆိုရင်တော့လေအဲ့လိုပဲလောက်ရမှာပေါ့နော်ဥပမာဟိုတယ်ခါမှမှာပဲဖြစ်ဖြစ်တစ်ခုပဲလုပ်လိုက်ပြီးတော့အချင်းယုံနေပဲလုပ်ပြီးတော့ပေးလိုက်တာလေပေးလိုက်လို့ရတာပဲလीဒါပေမဲ့ဟိုဒီစပွန်ဆာဆိုတဲ့ပတ်စံကတော့မရှိတော့ဘူးပေါ့ဘာလို့ဆိုတည်တည်လေးကိုကိုလေးလုပ်တော့စပွန်ဆာတွေကတော့အဓိက public ကြီးကိုမြင်စေချင်တာလीpublic ကြီးကိုပြစေချင်တာလीနောက်ပြီးတော့လူထုကြီးနဲ့အောင်းမြင်မြင်စပွန်ဆာတွေကပြချင်တာပေါ့နော်ဒါပေမဲ့ဒီချိန်မှာလူမျိုးဖြစ်နေတဲ့အချိန်မှာကြတော့လေကျင်းရုံမဲ့လုတော့လေစပွန်ဆာကလည်းနည်းပါးပဲပြီးတော့မှာပေါ့အဲ့တော့လေသူတို့ညှိပြီးတော့အဆင်ပြေတယ်ဆိုတော့အဲ့လို social distancing နဲ့ပဲအဲ့လိုပြေးပြေးပြီးတော့အဓိက LED animation တွေနဲ့တဲ့မှာမီးတွေ light တွေကောင်းကောင်းလေးနဲ့ပြီးတော့ရတာပေါ့ဒါပေမဲ့ဘလို့ပဲပြေးပြေးပါဘလို့ပဲလုလုပါ social distancing ဘလို့ပဲလုလုလူတွေအရန်တယောက်နဲ့တယောက်ကနီးကတ်တယ်ပေါ့နော်နီးကတ်တာဖြစ်တဲ့အတွက်ကြောင့်ဖြစ်နိုင်တော့ postpone လုပ်ထားတာပဲကောင်းတယ်လို့ကျွန်တော်အနေနဲ့မြင်တယ်အဲ့တော့ဒါကြီးကအရေးတကြီးပေးပြီးတော့လေဒီစုကြီးအိမ်ကိုယူသွားတော့လေအိမ်ရဲ့ဇပွဲပေါ်မှာတင်ထားတော့လေရွှေတွေလည်းထားပွင့်လာမှလည်းမဟုတ်ငွေတွေလည်းထားပွင့်လာမှလည်းမဟုတ်ပေါ့သိတယ်ပါဒါပေမဲ့အခုလောဆယ်မှာတော့ဘာပွဲပဲလုပ်လုပ်ပါ event organizer ကအင်ပေးပွဲမှလည်းမဟုတ်မလို့အပ်တဲ့အားတွေကတော့မလုပ်သင့်တာကောင်းနေဘာလို့လဲဆိုတော့ကာဆွယ်ဈေးပေါ်ပြီးနော်ကုသတဲ့ဈေးပေါ်ပြီးနောက်ဆုံးပြာ TV ဆိုရင် TV ယောဂရှိတယ်လမ်းမပါတုတ်ဆိုင် TV ယောဂကုတတ်တယ်လို့ကျွန်တော်ငယ်စဉ်တော့လည်းပြောကျွန်တော်မိလည်းအများနဲ့ပြောလမ်းမေးစာရင်စားနေလမ်းမေးစာကျွန်တော်မိုးလေးမိုးချုံလမ်းမေးစာစားတယ်ဘာလို့မကြဘူးဘာလို့ TV ဖြစ်ရင်လည်း TV ဈေးစွာရှိတယ်အဲကြောင့်ကျွန်တော်မကြဘူးဒီဓာကြီးကဒါဖြစ်ရင်ဒါဈေးမရှိဘူးလေအဲတော့ကျွန်တော်တို့ကကြောက်တယ်အဲဖြစ်နိုင်ရင်တော့မလုပ်ကြတာကောင်းတယ်အဲ့ဈေးတွေပေါ်လာတော့မှပဲကျွန်တော်လုပ်ကြတာကောင်းမယ်လို့ထင်တယ်ဟုတ်ကဲ့ပါဒီစပွန်ဆာရဲ့သဘောချမ်းသာတာတော့တို့ရောသူတို့လည်းပို့ဆောင်လုပ်ချင်ပါပဲလေ။ဘာပဲပြောပြောဟိုဘယ်လိုပဲပြောပြောပွဲလုပ်တယ်ဆိုလို့ရှိရင်တကယ်မှမိတဲ့အတန်းတွေလာမယ်။ဒီမှာ organizer တွေကဟိုအလို့ဆောက်လို့ရတဲ့ဘာတွေလာမယ်။အလူတွေကတော့အများကြီးဝင်လာမှာပဲ။ဘယ်လိုပဲမင်းသားမမီး၃ပေပဲကောက်ကွာ၆ပေပဲကောက်ကွာပေါ့။လူတွေကလူတွေကတော့ထိတွေ့မှာပဲ။အဲ့ဒါကြောင့်မို့ဟိုဘယ်လိုပဲပြောပြောပေါ့နော်။ဒီအချိန်မှာတော့ကျွန်တော်ထင်တယ်အရင်မဖြစ်မနေပေါ့နော်။လုံးတဲ့အရာတစ်ခုတော့ပဲလုံးတဲ့လို့ထင်တယ်။နော်နောက်တော့ကျွန်တော်အကြံတစ်ခုပေးချင်တာဒီတစ်ခုပေါ့နော်နိုင်ငံခြားကနေပြန်လာတဲ့လူတွေနိုင်ငံခြားသွားမဲ့လူတွေပေါ့နော်အခုစင်ကာပူမှာဆိုဘလို့ကျင့်သုံးနေလဲဆိုလို့ရှိရင်သူ့နိုင်ငံတွေကမထွက်ခင်မှာပေါ့နော်ဒီလူကခီးမဖြစ်မနေသွားရမယ်ဆိုရင် तू ကနှစ်ရက်ချို့ပြီးတော့48နိုင်အတွင်း तू ဟိုကိုရိုနာဗိုင်းရပ်ရှိတာမရှိတာ तू စစ်ရမယ်ရှစ်တဲ့စာရွက်နဲ့ကရီးယားနဲ့စာရွက်နော်သူတို့ဆီကတကယ်စင်ကာပူကဆေးရုံကစာရွက်နဲ့မှလင်းမြန်ပေါ်တက်ခွင့်ရှိတယ်လင်းမြန်ပေါ်တက်မယ်တက်တော့ရောက်လေရောက်တော့ဟိုတိုင်းပြည်မှာချလို့ရှိရင်ရောက်တာနဲ့တို့ဟိုတယ်မှာနှစ်ရက်နာနင်ကဘယ်မှာသွားလို့မရအောင်နော်တို့တတ်မှတ်ထားတဲ့ဟိုတယ်ရွေးပါချိန်တဲ့ဟိုတယ်ကိုတတ်နိုင်တဲ့ဟိုတယ်ပေါ့နော်အဲ1 star ချိန်တာ2 star ချိန်တာ3 star ချိန်တာ7 star ချိန်တာချိန်တဲ့ဟိုတယ်မှာနေရမယ်တို့ဘယ်မှာသွားကြပြီအဲ့ဒီနေ့အတွဲမှာလဲတို့ဟိုဘက်ကတိုင်းပြည်လဲစစ်ရင်လဲစစ်မယ်လို့ပြောတယ်တရုတ်ကလာမသိအဲ့လိုပြောတယ်စစ်လို့မှတကယ်တမ်းမရှိဘူးဆိုတော့မှအဲ့လူကမြို့ထဲဝင်ခွင့်ရှိမှာပေါ့နော်ကျောင်းရှိရအဲ့လိုတခါစင်ကာပူကိုပြန်လာမယ်စင်ကာပူတည်းကသူ့တိုင်းပြည်ပြန်မယ်ဆိုရင်ဟိုဘက်ကစစ်စစ်မစစ်စစ်သူတို့ကသူတို့တိုင်းပြည်ရောက်တာနဲ့နှစ်ရက်ကိုရိုနာဗိုင်းရပ်ရှိတာမရှိတာလင်းမြောင်ဘက်မှာစစ်ပြီးတော့ဟိုတယ်မှာထားမယ်ထားပြီးတော့เนาะထားပြီးတော့မှအဖြေကလီးယားဆိုမှမျိုးတွေပြောင်းဝင်လို့ရမယ်အဲ့ဒီစစ်စတမ်နဲ့သွားမှဒီတိုင်းပြည်ကဘာကြီးကတောင်းတရပေါ့เนาะဟိုကူးဆက်မှုတွေမရှိတော့ပါစေးတွေမပေါ်သေးတဲ့အချိန်မှာတော့ကူးဆက်မှုတွေဒီလိုမျိုးတွေပဲကျွန်တော်ထိန်းချောရမယ် running savior ကလည်းစေးရတယ်ကျွန်တော်ဒီဘက်ကလည်း fd ကအပလုရတယ်လို့ကြောက်ကြားတယ်ကြားတယ်ဆိုရင်လည်းကျွန်တော်တို့လည်းဒီမှာဝယ်ဖို့တွေစီစဉ်နေတယ်ပေါ့နော်အကုန်လုံးဒေါက်တာ Eric Chan နဲ့ကျွန်တော်တို့ရောင်းနေဒေါက်တာ Eric ရောင်းနေကျွန်တော်တို့စီစဉ်ဖို့တွေလည်းရှိပါတယ်နော်ဒါနဲ့ဒီအားလည်းတကယ်ကိုဟိုအရန်ကျမ်းမာရေးမကောင်းတဲ့လူတွေလောက်ပဲကုလို့ရတယ်တတ်တာစီတဲ့ဈေးပေါ့နော်ပျောက်သွားတဲ့ဈေးမဟုတ်တာဖြစ်တဲ့အတွက်ကြောင့်အဲလူတွေအစ်မရဲကြပါနဲ့ဦးအခုလူတွေအပြင်ကိုအရန်ထွက်နေတယ်အရန်ထွက်ရဲတဲ့တောက်တယ်မရဲကြပါနဲ့ဦးကျွန်တော်မြန်မာနိုင်ငံအတွင်းထဲမှာတော့မရှိဘူးပေါ့နော်ပြည်ပကလာတဲ့လူတွေမှာတော့ပါနေသေးတယ်ဒါပေမဲ့အဲ့ဒါကိုလည်းနိုင်ငံတော်အစိုးရကနေကျမ်းမာရေးဝန်ကြီးဌာနကကြီးကြီးကျယ်ကျယ်ကိုလုပ်နေတယ်ဒါပေမဲ့ဒီကြားထဲမှာလည်းပေါ့နော်ကျွန်တော်တို့ဒီရန်ကုန်မြို့ထဲမှာတို့ပြည်တွင်းထဲမှာနေတဲ့လူတွေကလည်းနည်းနည်းစီးနဲ့ကားနဲ့ဘောင်လေးတွေနဲ့နေကြပါအောင်တင်မရဲကြပါနဲ့ဦးလို့ကျွန်တော်ပြောချင်ပါတယ်။အဲ့ဒါဆိုကျွန်တော်အားပေးနေတဲ့ပိတ်သက်တယ်ဟုတ်လို့ပြောလို့စကားလို့။အဓိကကတော့ဒီချိန်မှာပေါ့နော်အားလုံးမလို့အပ်တဲ့ပတ်စံတွေမတုံးကြပါနဲ့။ဒီနေ့ဟိုဟင်းတစ်ခွက်ကိုစားရမယ်ဆိုရင်ဟင်းတစ်ခွက်နဲ့ဒီမှာ
ดีเนี่ยไปซาบ้าที่ใช่มาโชว์จ้ามาจันโอ้อันนี้ส่งซาเองบ่เนาะเห็นตรงนี้บ่เนี่ยซาบ่เนาะอะคุณเอาไปส่วนนู้นจันโอ้เห็นแต่บ่เห็นเนี่ยไปจันโอ้จันโอ้เช็ดซาเลยนี่ส่วนเห็นแต่บ่เห็นบ่เนาะเห็นนี่เนี่ยแหละป่ะตาเลยป่ะว่าสูบบ้าเรื่องนี้แต่บ่เห็นไปจันโอ้เช็ดซาบ้าสูบจันโอ้รู้เลยโอ้ตาจันโอ้หมอเลยลูกเสียงขาดเลยที่ใช่ที่สูบจันโอ้ต้องเสร็จต้นนี้เราชิบจันโอ้ลูกซาละบ่เนาะที่นั่นละตรงนั
ลูกเต้นอะไรลูกไม่ลูกเต้นอะไรไม่ลูกเนี่ยบ่เนาะไอ้อารมณ์มันดิซีซีโยงลีบ่จันโอ้โหลีเนี่ยพี่ตั้งใจตุลูบ่เนาะพี่นายเนี่ยไอ้มาไม่รู้อะไรหาบ่เนาะทีนี้ชีไรลูกพนักงานป้าหนีเลยมาล่าเราสิเลยสงการไหนที่พนักกูซีจ้าบ้าเนาะจันโอ้โหบางเขาก็เนี่ยพี่ซีมีอะไรบ่บ่วิโต้เนี่ยบ่เนาะบางเขาก็เนี่ยป้าดูโยงชีไรป้ามาเอาไม่เลยบ่เน่าแล้วเนี่ยจันโอ้พี่ซีมาจ้าสิโอ้ข้าเรื่องสุดจันโอ้สุดเวรไรจ
ဒီလိုပတ်စံဗဲနေမှာနောက်တနေ့လည်းဖြစ်နိုင်တယ်နောက်နေ့လည်းဖြစ်နိုင်တယ်ဘယ်လိုရီကာဘာလောက်ကြမလဲဆိုတော့ကျွန်တော်တို့မသိတာအဲဒါကြောင့်ကြောက်နေရတယ်စီးပွားရလေလုံးဝပြန်ဥထောင်မှုဆိုတော့တော်တော်ခက်ခဲတယ်ပေါ့နော်